ဆောလီမြတ်ရဲ့အတန်ချန်တွေကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရာလောကဇလန်လေးတွေကိုတင်ဆက်ပြရမယ့်အချိန်ကိုရောက်ရှိလာခဲ့ပါခင်ဗျာ။ဒီကနေ့ညမှာတော့စိုင်းစီယာအေကမ်မင်းရဲ့ကျောင်းမက်ဖွေရကောင်းမယ့်ဘရာလောကဇလန်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဇလန်လေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လေ။ဘေးရခွန်လုံးလေးကိုနှိပ်ခဲ့ပြီးအားပေးကြပါအောင်ခင်ဗျာ။ဟုတ်ကဲ့ဇလန်လေးကဒီလိုပြအောင်စုရအတင်းချန်အတွင်ကိုအင်ဂျီအနဲ့ပစူးပြောင်အောင်ကွက်ကျဲအသက်က50ဝန်းကျင်လွယ်တလုံးလွယ်ထားတဲ့လူတယောက်နေကင်းကလေးကရှောင်းနေပါတယ်စိုးစိုးကရွာထဲမှာအာတုဘအလောင်းတလောင်းချအချောက်ခလန်းလက်မှာရှိတဲ့ဂူတလုံးဘီကိုတောထိုင်ပြီးတော့လူများနဲ့မစုံဘဲရှောင်းပုံးနေလိုက်ပါတယ်နိုင်ဝက်ခဲကြတော့တင်းချန်အတွင်အာတုဘချလိုက်လာကြတဲ့လူအားလုံးနေပါပြန်သွားကုန်ကြတယ်အဲ့ဒီလူကြီးဂူဘေးကထလာပြီးတော့ဇရဲအဘောတက်ထိုင်နေပါတယ်ငါအကိုတက်ခဲ့တဲ့တင်းချိုင်ဆောင်မဖေးဝါငါလာပြီမကြခင်နေနေငါနဲ့တပွဲတလဲအကဲဆင်းရသေးတာပေါ့ငါအခုလုံးစရာရှိရလုံးလောက်အောင်မယ်ဇေယျပေါ်ရောက်နေသူကကိုဝေပြန်ကြော်တိုးဆိုသူဖြစ်ပါတယ်ပြီးခဲ့တဲ့နေ့ကသူရဲ့အကိုဖြစ်သူကိုဝေပြန်ဆုံးမကိုတင်းချိုင်ကျင့်စဉ်မှာတင်းချိုင်တစ်ခုပြီးတစ်ခုကျင့်နေနောက်ဆုံးကိုတင်းချိုင်မြောက်ကျင့်ဖို့အောက်စီရွာတင်းချိုင်ကိုရောက်လာခဲ့တယ်ကိုတင်းချိုင်ကျင့်စဉ်အမျိုးမျိုးရှိရတဲ့အနက်ကအစိမ့်ဒီအလောင်းကိုမြေဟပေါ်ပြီးသုံးပိုင်းပိုင်းပြီးတော့အဲ့ဒီသုံးပိုင်းအလယ်မှာဝင်ပြီးကျင့်ရတယ်ကျင်းစင်ဘေးသုံးပိုင်းပန်းထားတဲ့အလောင်းကောင်ပြန်ဆက်ပြီးအသက်ဝင်လာပါကကျင်းစင်အထုထိတ်နဲ့အောင်မြင်ပြီဖြစ်တယ်။သူ့ရဲ့ကျင်းစင်အောင်မြင်ဖို့မဖေးဝါကိုဖမ်းချုပ်ပြီးတော့အဓမ္မစီခိုင်းခဲ့တယ်။မဖေးဝါအလေးခံလိုက်ရတာကြောင့်အချုံတော်ခင်းရပြီးတော့ကဝေပြန်စုံမှုရဲ့ခိုင်းသမျှကိုလုပ်ပေးရတယ်။အဲ့ဒီအချိန်မှာပဲမဖေးဝါကိုဝါလိုပြီးအကူအညီတောင်းတာကြောင့်အထက်လန်းစီရလေးတယောက်ကကဝေဖြစ်ရင်စက်တွေကိုဖျက်ဆီးပေးခဲ့တယ်။အချုံတော်ကလို့တော့မဖေးဝါလည်းကျင်းစင်အောင်မြင်လူလူဖြစ်နေပြီဖြစ်တယ်။ကဝေပြန်စုံမှုကိုဝင်ရောက်တက်ပြလိုက်တယ်။အကိုဖြစ်သူကိုတင်းချင်းကိုဝေပြန်ဆုံမှုတေဆုံသွားတဲ့နေရာကိုစုံစမ်းတယ်။မကြာခင်ရပိုင်းကမှာအကိုဖြစ်သူတေဆုံသွားတဲ့တင်းချင်းနေရာကိုတီးလိုက်ရတယ်။အကိုဖြစ်သူကိုမဖေးဝါတက်လိုက်တာကိုလည်းသိတယ်။မဖေးဝါတန်နေအောင်အကူညီပေးတဲ့ဆရာလေးဆိုသူနဲ့လည်းတပွဲတလန်ပညာဆန်းကျင်တယ်။ဒါကြောင့်အောက်စုရတင်းချင်းကိုရာဇဝင်ကျွေးဆက်ဖို့ရောက်လာခြင်းဖြစ်ပါတယ်။တပြေးပြေးနေဝင်သွားပြီဖြစ်လို့အမောင်တို့ကြားရောက်လာတယ်။လွယ်ရည်ချင်းကရိုးကောင်ကိုထုတ်ယူလိုက်တယ်။ခေါင်းပေါ်မှာဖျောင်းနေတဲ့ထိုင်ကိုမီးထွန်းပြီးစိုက်ထားလိုက်ပါတယ်။ဒီနောက်ကဝေပြန်ကြော်တို့ပါဇက်ကဂါရာမန်ရဲ့ရွတ်တံတွေပေါ်ထွက်လာနေပါတယ်။ဂါရာတဘုတ်ကိုအချင်းချင်းရွတ်နေရမှာအခောက်ကြီးပြေးသွားအောင်ရွတ်ဆူချင်းကိုရက်ပြီးတော့ထိုင်နေရမှာရှက်လိုက်တယ်။မကျူးမလို့တည်းရဲ့တစီတည်းရဲ့ဝိညာဉ်အပေါင်းတို့ဒင်းတို့ရဲ့မူလခန္ဓာမှာခိုးဝင်တွေ့ပြီးအပြင်ကိုထွက်ခဲ့ကြလော။အပြင်ကိုထွက်ခဲ့ကြလော။အပြင်ကိုထွက်ခဲ့ကြလော။လက်နှစ်ဖက်ဆန်တန်းပြီးပါဇက်က၃ချိန်၃ခါခေါ်လိုက်ပါတယ်။မြေပုံအစ်စ်တွေမှာအလောင်းကောင်တွေကပုတ်ပွားရှိရတဲ့ခန္ဓာကိုယ်ရင်းနဲ့မြေပေါ်ကိုတိုးထွက်လာကြသလိုအသားမရှိအယိုးစုခန္ဓာကိုယ်တွေကလည်းဂူရဲကလည်းကောင်းမြေကျင်းတွေကလည်းကောင်းထူးထူးထောင်ထောင်နဲ့တိုးထွက်လာကြတယ်။အာလုံးချင်းအပြင်ကိုရောက်လာကြတယ်။တလန်းချင်းလဲရင်နဲ့အော်လန်းစီယာကဝေပြန်ရှိကိုရောက်လာပါတယ်။ကဝေပြန်ကဇရဲပေါ်မှာရှင်းရင်နဲ့ကဲမင်းတို့ကိုငါရွာထဲလွတ်မယ်။ရွာထဲဝင်ရင်မင်းတို့ရဲ့ကံမသိတိအစွမ်းရည်နဲ့ကိုဖြောက်ပြီးဝင်ကြ။ငါရဲ့အကူကိုတေးအောင်လှုပ်တာဒီရွာဆီရပဲအဲ့ရွာတွေကိုဝင်ပြီးရွာသားတွေကိုကာလနာတိုက်အောင်လုပ်ပြီးပြန်ခဲ့ကြတော့အမြင်သွားကြကဝေပြင်းရဲ့စကားဆုံးတာနဲ့သူ့ရှိမှရက်နေတဲ့အလောင်းကောင်တွေနောက်ပြန်လဲပြီးတရွေ့ရွေ့နဲ့ရွာဘက်စီကိုထွက်သွားကြတော့တယ်အချိန်ကည9နာရီခန့်ရှိပြီတင်းချိုင်းတွေကထွက်လာကြပြီးရွာတွေကိုတရွေ့ပြေးသွားနေကြတယ်တရေအကောင်30ခန့်ရှိပါတယ်ကျန်ဝိညာဉ်တစီတရေတွေကကျွလို့သွားပြီးထင်ရပါတယ်မကြခင်မှာပဲရွာပြင်ဝင်းကျင်ကိုရောက်သွားကြတယ်အားလုံးတဖြည်းဖြည်းဝိုးတူပုံရည်တွေအဖြစ်ပြောင်းပြီးတော့ရွာတွေကိုဝင်သွားကြတယ်။တစီတရေတွေရွာတွေဝင်လာတာကိုလူတွေမသိကြပါနဲ့ခွေးတွေကတော့သိကြတယ်။ဒါကြောင့်တကောင်ထပ်ဦးလိုက်ကြနဲ့တရွာလုံးဆက်သွားတော့တယ်။ရွာတွေဝင်လာတဲ့တစီတရေတွေလည်းအိမ်ထဲဝင်ပြီးတော့စားစရာတောက်စရာတွေကိုလန်လို့ရှာဝေစားတော့ကြတယ်။ရေအိုးတွေနဲ့ရေရွဲနေတဲ့လက်တွေနဲ့စီကြောတလို့ပြုံမှုကြတယ်။ရွာတွေအတော်ရောက်သွားစင်မှာနောက်ဖက်မှာကဝေပြန်ကပြန်ခေါ်လိုက်တာကြောင့်နောက်ကျောင်းပြန်လဲပြီးတရွေ့ရွေ့ရွာထဲကထွက်သွားကြတော့တယ်။ကဲအားလုံးကိုနေရကိုချင်းနဲ့ပြန်ဝင်ကြ။ငါ့အကူဖြစ်တဲ့ကိုဝေပြင်းရဲ့ခန္ဓာရုပ်ချင်းကတော့အခုအယိုးစုတွေထဲမှာမပါတာသိကြတယ်။မဖေးဝါကိုခေါ်ပြီးအခုအလောင်းဘယ်မှာမြုပ်ထားလဲဖော်ခိုင်းရမယ်။ကိုဝေပြင်းရဲ့အမိန်နဲ့ရွာထဲကပြန်ရောက်လာတဲ့အယိုးစုတွေအလောင်းကောင်းနေမိမိတို့မြေချင်းတွေကိုပြန်လဲတိုးဝင်ပြီးတော့ပျောက်ကွေသွားတော့တယ်။ဒီအောက်စုရွာတဝဲလောက်လူတွေမနဲ့ပြန်ကာလာနာတိုက်ပြီးအသေးစိုးနဲ့သေးကြတော့မယ်။ငါရဲ့တစီတရေတွေကြောင့်ကာလာဝမ်းယောဂကြီးထားဖြစ်နေမယ်။အဲ့ဒီအချိန်ဟိုဆီယာဆုပ်
ngasih ko jauh lah ya me. Tiada tak ko pilih tu yadu yadaru ya tak ko cinta pilih. Tapi, kau ini yang jodoh le tu si senko tu kurai tu boleh cari tahu ni baru. Atau jama, ke? Tiada ini dekat si abang tu yang si ama jima pewa. Jangan kau ini yang jodoh kau ni de. Lalu ma pewa, lalu ma pewa, ngasih amin pilih de. Lalu, lalu. Sia suduga kui bian jodoh atau mama ni, mepewa aku kopi me, mepewa jauh mula. Tapi ye lo sini, ngalu kui bian jauh kura pama makan lo ni de. Hei, tapi mama mepewa, lalu. Jauh dia lesong dalam dulu atau ni potol abi yo, tengah sia si tapi ni lo ke dore. Ngaku bagi sana kuali, nengu temlu kura tapi ma, nengta nai lula, nengu kui bian suri kau lula. Ngata pelai dah, ni mati jenola. Ni dia awak dia soalnya ngaku tenang kira mahupu. Hosea soli wengku lusra ngaku ti bibi. Aku, Hosea soli yoga le yoga puja biro. Kala weng yoga piang lola bibi. Macamai ni tenjai mah alau ni biro me. Nenu kawir itu ye, tiada siapa pihpo. Tak kahre ngaye ku tenora. Nengu le tigre ngaye ten yau dora. Tenjai ni mah tu yu be cengkere. Tu yuri nampian yuda, ngatian cai lede. Ngaku lagi lah, ngaku yuku lojelo. Nengaku langku penama mewtale, ngaku kupabe. Nengsuan si nengsabi poli, nengaku ipian jisu. Nengsangsau dia mewtale mahupula, terukku siakai mewpokai mala. Nengaku datarai tu, nengurai pobi abe lojene. Ngani abe abe me, nengurai pobi yu. Jene mau tu jenis itu potare. Kalau ni itu temu tarai, hoho tapi cie nama negara itu yo. Kalau dah biar bi, mepi wa biar dua barai. Kau ini biar le mepi wa aku kota kopi lo. Karena mana tu ni cungong dah jem si aja, aluai aku cutuan aja pih barai. Kau ini biar cium mule aku pih dua kau mewah ni aku ti le ya bi pih aja, alang aku biar potong ni barai. Mibung lu tiang ni ya ni uji pih lo, lesen tempi kara rejoni barai. Yau papi yau, mizin bawa mizin itu pakai ni pih pih lor. Yau suri terlalu. Kau ni lepian yau nak canggut dah siup pih lor. Yau suri ahlong gua super mimi siup pelajar. Ken hong loji, jauh laut yang laut baby baby. Di dia ni ada mepai wan yang siasa gua. Agu gua salah sa cipi me, si cang ni lor. Yau suri mimi siup tapi lor, kau ibian siap baca bi ayah pih ni lor. Syadari kalau wan yau gapi ma, syare lulong terpih me. Yoga itu biang kuda baby atau kuda ke miao show me. Pertama yadari jualan tahu tongli yau tebi di sauci ame. Adi ejen tu pentuan thay luna itu siasu belum ama kuda nai. Syarai ma teka cabio. Tugu duda aju lama. Tiu kongkong semua lame. Tengah ni ke biang me ni mepewa ku kui sekuini ne naiu tapi keme. Season kubi tu dua dua season ne. Di dunia ada sejala cah ibu songkalai de. Adi ejen ma mepewa ka. Aku yang masih esyali cawat siu kubalu lagi. Cawat biasa gua beri silu piro, sedanai kui bi. Dada, ini apa lagi bi? Ini mepiu. Tapi macam dia siwa ini kali, lepas bi siwe terjun dale luai piu jatuh. Belum piu dale ya. Tidi jaja cedah apa? Ini kini ama tapi luai gua yubi biasa lagi. He? Tum ya longa luai jaga le jamie siwa mialong jatuh. Sekurang itu dari mepewaye, pumi itu dari sebel, luar itu agak terjani barai. Kau yubi o luar itu penting mepiu ma, lete ma desa se tongkan itu lu kensan yari. Tu jari. Mimi mepewa ngau mian satu je nula mati bo. Di lu dua bolar itu luar itu gu pemete robene, jenisan mimi sebel itu gu kau au tuan biro, mepiu ang jusa ilai dore. Mepiu lu ma mcaje, mepete gu mepewa jauh dore. Mau jodai, mau jodai. Abila, Tazen? Okay, Abila zawai siwa dire. Kaisa adu silu la biya? Sire, aku awsu yu tenzai de ma kowai de gong yao ni de. Bigen nega ngata pelai de, ko tenzai kowai bian so mu yin yilu piyo la be. Mengu yu ngaku yu, siyan piyo wu piyo ni de. Minu yu yu tawai lao gu kala wan yu ga piya. Tenzai nega tasi tiye alang gong ni lu piyo, yu ga buri piyan da biwi. Nane moli nane sa siya ri jao, si ri jao. Shwadari yoga kenyiro me, kala wen yoga ri pili me. Dujian lemba uke me joza biro, shwadari go kunyi. Te yu atke ma go nini loka,
ငါပေးခဲ့တဲ့စီလုံးလေးရှိသေးလားဟုတ်ကဲ့ရှိပါတယ်ဗျာတရေကိုက်ခင်ရရင်တွေးပြီးလဲတရေအပင်သွင်းရင်ရေစိမ်မိတိုင်းကလေးလူကြီးပါမကြံတော့ပါစေမယုံတဲ့သူတော့ခင်ရမှာပဲရေသင်းကဘယ်အရာနိုင်မလဲတရေတွေရွာထဲဝင်တာတောင်ပိုင်းကစဝင်တာရွာလေရောက်တော့ပြန်ခေါ်လိုက်တယ်အခုနေမြောက်ပိုင်းကဘာမှမစိုးရင်ရဖို့သူတို့မင်းအင်အတီမရောက်ဖို့တောင်ပိုင်းမှာရှိတဲ့အိမ်တွေကရေတွေစားတော့စရာတွေကိုအကုန်လုံးစွန့်ပစ်ခိုင်းအမြန်လုံးမှရမယ်ပြီးတော့မင်းကိုယုံမှလည်းဒီကိစ္စအောင်မြင်မယ်ဒါဆိုဒီညစလို့ရမှာပေါ့လုံးနိုင်တော့ကောင်းတာပေါ့ယောဂဖြစ်ပြီးဆိုတောင်ပိုင်းဖြစ်လေမြောက်ပိုင်းလေပါမှာပဲဒေသရအရက်ကိုယောဂပြန်မှာကဲငါသွားမယ်မင်းအမြန်စူးစမ်းမှရမယ်နေရမြက်ကွင်းစေးကွင်းပြီးမနေ့ပြန်ည9နာရီတင်းညာစက်ကညောင်မဲအောက်ကိုလာခဲ့ငါစောင့်နေမယ်မဖဲဝါပြောက်သွားနဲ့ကြောတိုက်လန်းတို့သွားတယ်သူတို့ကရွာလေးမှာနေတာဖြစ်ပါတယ်ရွာရဲ့အိမ်ကြီးက300ကျော်ပါတယ်ညာရင်းချင်းရိုးရိုးတဲတဲဖြစ်ကုန်ရင်တင်းချင်းကတစီတကောင်တည်သွားနိုင်တယ်ဒါကြောင့်မိခင်နဲ့ဘာခင်ဖြစ်သူတို့ကိုနှုတ်ပြီးတော့အကျိုးအကြောင်းပြောပြတယ်ဟာဒါဆိုဒိမ့်မောင်တို့ဦးလေးတို့ကိုသွားနှုတ်ပြီးရှင်းပြရတော့မှာပေါ့သူတို့ကဒီတောင်ပိုင်းကလူကြီးတွေပဲသူတို့ယုံမလားမသိဘူးမယုံလို့မရလဲခံမစီပေါ့အဲ့ဒါလိုပြောလို့မရဘူးတယောက်ထပြင်းတီဝါလုံးကုံသွားမှာကာလာဝမ်းဆိုတာ3-4ရက်နဲ့တီဝါလုံးအတီလောက်ဖြစ်တာကဲကျွန်တော်ဦးသိန်းမောင်နဲ့ဦးမောင်လေးတို့ကိုသွားနှုတ်ပြီးခေါ်ခဲ့မယ်ကြော်တိုင်းအိမ်မော်ကဆင်းထားတယ်နိုင်ဝဲလောက်ကြတော့ရွာသားဆေးအောင်ခဲကြော်တိုင်းတို့အိမ်ကိုပါလာကြတယ်ညာ9နိုင်လောက်ရွာရဲထူးကြတယ်လို့ထင်လိုက်တယ်ခွေးတွေထားအုပ်ပြီးအိမ်တွေပေါ်မှာအိုးခွက်ပကံတွေလန်တော့တဲ့အတန်တွေကြားရတယ်ခြေတန်တွေလည်းကြားရတယ်အင်းနာချင်းတွေလည်းပြောတယ်ကြားတယ်အဲ့ဒါအတင်းချိုင်းကအောက်လန်းကိုရီကတစီတရွေအကြီးရဲကောင်တွေလွတ်ပြီးတော့ရွာရဲကစားစရာတောက်စရာရေတွေထဲကိုသူတို့အပုတ်အစီရွေးတွေလိုက်ထည့်ခိုင်းခဲ့တယ်။အဲဓာရီစားတော့မိရနဲ့ကာလာဝမ်းရောကချက်ချင်းဖြစ်ပြီးတေကုန်လိမ့်မယ်တဲ့။ဒါဆိုကျွန်တော်တို့ကဘာလုပ်ရမှာလဲဗျာ။ကိုယ်ရင်ကိုဖြစ်ရေအိုးတွေတဲကရေအားလုံးသွန်ပြလိုက်။အိုးခွက်တွေအစားအသောက်ညာဘက်ကျန်တာရှင်အားလုံးသွန်ပြင်းမြင်းမြုပ်ပြင်းခွေးကြောင်တွေလည်းမစားစင်နဲ့။ရေရင်းနဲ့ကရေတွေကိုဘယ်လိုလုပ်မလဲဗျာ။ရေရင်းနဲ့ကိုတော့ဆင်းပြီးရောကကုန်လုံးမယ်မထင်ပါဘူး။တွားရင်လာရင်အလွယ်တွေ့ရပဲလုံးမှာ။ရည်ရင်းနဲ့ကရေအိုကိုမစုံရင်ပါနဲ့ကျွန်တော်စီးလုံးရေစင်ထားတဲ့ရေတစ်ခွက်စီရည်ရင်းနဲ့ကိုလောင်းထည့်ပေးပါမယ်အခုဒီရွာလုံးအိမ်မောကြနေကုန်ပြီဒီရွာလေးပိုင်းကစပြီးတောင်ပိုင်းဘက်အိမ်အားလုံးတိန်တဆင်းတို့ပြီးပြောလေပြောသွန်စရာရှိရလေသွန်ကြပါအဲ့ဒါလိုသွားရင်ည9နိုင်နောက်ပိုင်းရေထတောက်တဲ့အိမ်ထမင်းတာစားတဲ့အိမ်ရှိရင်စင်ရင်ကောက်ပြီးကျွန်တော်ကိုအတည်ပေးပါစီးလုံးရေစင်တိုက်ပါမယ်ရွာသားတွေလည်းကြော်တဲ့အကြောင်းကိုတည်ထားပြီးဖြစ်လို့ကြော်တဲ့စကားကိုယုံကြည်ကြတယ်မဖဲဝါနဲ့အဆက်အသွယ်ရှိသလိုစုံတစီကိုေပျောကားတွေကိုပျောက်ခင်းအောင်ဖေရှားချင်းလေးကူတာပေးသူလူငယ်တယောက်ဖြစ်လို့အထင်မသေးကြရွာသား၁၀ယောက်ခန့်ကနေတိန်တဆင်းလိုက်နှုတ်ပြီးတော့လုံးစရာရှိရလောက်ကြတယ်မနဲ့လေးနိုင်မတော့ခင်တောင်ပိုင်းအိမ်အားလုံးနေပါရေရေစားတော့စရာတွေတွန်လိုက်နိုင်တယ်မောင်ကျော်တော့ရေဦးလိုမတ်တသမီးဟောဒီအိမ်စိန်ကတော့ရေတောက်တဲ့လို့ဘိုက်စားလို့တမင်းစားရဲ့လူတွေရဲ့အိမ်မဲခွေအားလုံး73ယင်းစိန်ရခဲ့တယ်ဒါဆိုအဲ့ဒီအိမ်တွေကိုကျွန်တော်တို့အိမ်ကရှိတဲ့ကိုစီးစိန်ပြလိုက်တိတ်ကြမယ်လိုက်တဲ့ဆရာမလို့ဘူးခွေအားလုံးဒီကိုလာဖို့မှထားခဲ့တယ်ဟောလာကုန်ကြပြီအားလုံးကလေးလူကြီး50နေပါရှိတယ်ကဲဒီချန်ရှိမှရောကုပြပေါ်မှာပါထိုင်ကြရေတကွက်စီတိုက်မယ်ရုံရုံကြီးကြီးတောက်ကြအခုဦးလေးတို့အတော်တို့တောက်တန်းစားထားတဲ့အတွက်ဒီရေတောက်ပြီးရင်ဘာဖြစ်မလဲတရေအပင်းသွင်းထားတဲ့ယောဂဘုံမာတွေပဲထွက်ကြမလားဘာဖြစ်မလဲမသိဘူးဒီတော့အခုလူအားလုံးကအိမ်ရှိမိသားစုရဲ့အကုန်ဟုတ်လားဟုတ်တယ်မောင်ကျော်တိုင်းတောင်းမီစားမီရတော့73ရင်ပဲတကယ်တောင်းမီစားမီရဲ့လူကအကုန်ဒီဘက်ကိုလာပါကျန်တဲ့လူတွေကစိုးရင်လိုလိုက်လာတာအားလုံးတိုက်ပါမယ်အခုအရေးကြီးတဲ့လူတွေကိုအရင်တိုက်ပါမယ်မဘဲဝါပေးထားတဲ့စီလုံးလေးကိုရေစိန်ထားပါတယ်ရေတစ်ခွက်စီလူ15ယောက်ကိုတားလိုက်တယ်အိမ်က73ရင်ဆိုပေမဲ့တင်အိမ်ကရေ3ယောက်တောက်လိုက်ကြတယ်လို့ဆိုပါတယ်သူတို့တောက်ပြီးကစားအတင်းပါပဲတဝဝနဲ့ထိုးရန်ကြတော့တယ်တချို့ကသွေးစာရည်နဲ့တရိစံအသေးလိုလိုအဆုတ်လိုလိုအရာတွေထွက်ကြလာတယ်။အချို့ကစပင်းတွေအချို့ကအရှင်လက်လက်လောက်ကောင်းတယ်။အဝဲဆုပ်တွေထွက်ကြလာတာကြောင့်ကြီးနေသူတွေအံဩကြောက်လန့်ကုန်ကြတယ်။အမလေးကြောက်စရာကောင်းလာပါလား။အတော်များများထိုးဝင်ပြီးတော့နောက်ထပ်မှန်တော့ရေကောင်းတစ်ခွက်စီပေးပြီးပလုတ်ချင်းစီပါတယ်။ဒီရေကိုအခုခြံထဲကလူတွေပါနည်းနည်းစီထက်တော့ကြပါ။ဒီညဘာမှမစားတဲ့ရေလူတွေကစိုးရင်စရာမရှိပါဘူး။မကြောက်ကြပါနဲ့။ပြီးတော့တခုခုညီပေးပါကျွန်တော်တို့အိမ်အောင်မှာပေါတူးသုံးလက်ရှိပါတယ်အဲ့ဒါယူပြီးတော့စိုးစိုးကအန်တာတဲ့အန်ဘက်တွေရောမြေကြီးအချို့ပါတူးယူပြီးတော့
ထန်တော့မှာလုံးကြောင်မြုပ်ပြီးပါလုံငယ်သုံးလျောက်ကပေါတူးတွေတွားယူသူယူတောင်းယူသူယူပြီးတော့အမ်ဘက်တွေနဲ့မြေကြီးတွေပါရောတွေချစ်ယူပြီးတော့တောင်းနေထည့်ပြီးတော့ထန်တော့မှာတော်မျိုးလိုက်ကြတယ်။အင်းမောင်ကျော်တိုက်ကျေးဇူးရွာပေါ်ရှိသွားပြီ။ဒီညဒီလိုမှမလုပ်ရင်မနေ့မှာစားတော့တာတွေရဲ့အလောင်းကိုကောက်ရတော့မယ်နဲ့တူပါရဲ့ကွာ။ကဲတိတ်တော့မပေါ်ကြနဲ့မနေ့ပြန်ရွာသားတွေမောင်ကျော်သားအိမ
င်ကကိုဖိုးတဲ့အိမ်မှာလူနေရကောက်ခငင်ကတည်ဆုံထားတယ်။အဲ့ဒီတဲ့ကြားနဲ့ကြောတဲ့အပါဝဲအဝင်စည်းလုံးစိန်ထားတဲ့ရေတောက်ထားသူအချို့ကိုဖိုးတဲ့အိမ်ကိုရောက်သွားကြတယ်။အမလေးဦးမောင်လေးတို့ရေခေါင်းမာတဲ့ကိုဖိုးတဲ့ကြောင့်သူနဲ့အတူကျမသားလေးကိုပါအစ်စ်ပါသွားရပြီ။မနှဲအစောကြီးဝမ်းနေသွားပြီးဆုံးသွားကြတာပါတော့။ကဲမမငိုမနေနဲ့ကျိုးတို့လာပြောတော့ကဘာမှမစားမသောက်ဘူးဆို။ရေရီထမင်းတွေမတွန်လိုက်ဘူးလား။မယုံဘူးတဲ့အိမ်မှာရေရင်းရှိရမဟုတ်ဘူးသူများရေရင်းကတပေတပဲသွားထန်ရတာဆိုပြီးမတွန့်ဘူးလာပြောရသူတွေပြန်သွားပြီးမကြောက်သူတို့တားဖောက်ထမင်းနေတွန့်ပြမဲ့အစားထိုင်စားပြင်မဲ့ဆိုပြီးပြောမရဆိုမရထိုင်စားလို့အခုလိုအသေးဆုံးနဲ့တည်ရတာပါတော့ဟဲ့နင်ငိုမနေနဲ့ဝမ်းသာထားတဲ့ဟာတွေဘဲမလဲမီးရှို့ပြရမယ်နင်တို့အိမ်မှာဘယ်နှယောက်ကြံလဲကျမနဲ့ကလေးနှစ်ယောက်ကြံခဲ့ပါတယ်ဂျော်တိုက်ကအဲ့ဒီသားမီးကိုရေတခွက်စီတားလိုက်တယ်ရေတောက်ပြီးတော့ရောင်းလို့ထိုးအံပါတော့တယ်လူမမကိုပြူးဆိုရင်မျက်နှာတည့်တဲ့ရေတောက်ကြတယ်တရေသွင်းထားတဲ့အပင်အားလုံးပြန်ထွက်လာတယ်ကဲအားလုံးမီးရှို့ပြလိုက်ဒေသူတွေကိုဖျာနှဲလိုက်ပြီးတော့ချက်ချင်းချလိုက်ကြရအောင်ရွာသူကြီးဦးမောင်လေးရဲ့စိုးမှုနဲ့မယုံလို့အသက်ပေးလိုက်ရတဲ့တားဖာရဲ့အလောင်းနှလောင်းကိုနေမထွက်ခင်ပဲတင်းချိုင်းပူပူစီစဉ်ရတော့တယ်တင်းချိုင်းနဲ့ရောက်တော့နေထွက်ပြီးဇရက်ပေါ်မှာနိုးနေပြီးဖြစ်တဲ့ကိုယ်ပြန်ကြော်တို့ကတပ်ပင်နေခြုံနေခူတွေကိုအခါခွေယူရင်းနဲ့အနည်းရောင်ကပ်ပြီးကြည့်တယ်ဒိတ်တဆိတ်ပဲမြေချင်းတူပြီးတော့အလောင်းတွေမြေမြုပ်ပြီးရွာသားငါးယောက်ပြန်သွားကြတယ်မိုးတော်မလင်းသေးဘူးတင်းချိုင်းနဲ့မသားတွေရောက်လာပြီနေကင်းလောက်ရောက်ရင်ရွာတဝဲလောက်ကလူတဝဲလောက်တင်းချိုင်းနဲ့ရောက်လာကြမှာအသေးကြပဲနောက်ထပ်၁၀ယောက်လောက်တင်းချိုင်းနဲ့ရောက်လာရင်ငါသူတို့ရှေ့ထွက်ရပြီးတော့ရွာလူတွေမသေးသေးချင်းဆရာစုပ်ကိုငါးစီလာခိုင်းလိုက်လို့မှာလိုက်ရမယ်အခုတော့မသားတွေထက်လောင်စောင့်နေလိုက်ဦးမယ်ကိုဝေးပြန်ကြော်တို့ဖြစ်စီခြင်းသလိုဖြစ်မလာပါမနဲ့စောစောတင်းချိုင်းနဲ့လာချတဲ့နှလုံးမအပါတလုံးမရောက်မလာတော့ဘလို့ဖြစ်တာလဲတယောက်မှစားမိတောင်းမိတာမဖြစ်ကြတော့ဘူးလားဒီတိုင်းဆိုဆရာစုပ်ထွက်လာငါဘလို့လို့ရမလဲစဉ်းစားစမ်းအိုးဒီနေ့ကောင်စောင့်ကြည့်ရသေးတာပေါ့ကွာကြော်တိုက်တို့လည်းအနေရကင်းအောင်လောက်ကိုင်းကြရင်နေ့7နာရီခွဲခင်းရောက်မှသာစေကြလက်ကြဖြစ်သွားတော့တယ်နေ့လည်စာကို12နာရီကျော်မှသာစားနိုင်တော့တယ်အိမ်မော်မှာမြောက်ပိုင်းမှာလူကြီးနှစ်ယောက်နဲ့ဦးမောင်လေးတို့စကားထိုင်ပြောနေကြတယ်။မောင်ကျော်သားဓမင်းစားပြီးပြီဆိုတော့လာရှင်နှွေးချမ်းလေးတော်ဦးတို့တင်းချင်တာလေးရှိလို့ခွင်ဟုတ်ကဲ့ဦးလေးအခုတင်းချမ်းနဲ့မောင်အောက်လန်းစရာရှိသေးတယ်ဆိုဟုတ်တယ်မလားဟုတ်ကဲ့ရှိနေပါသေးတယ်ဗျသူရှိနေရင်ညာဘက်ရောက်ရင်ညာကလို့ထက်မလို့ဘူးလို့ပြောနိုင်ပါမလားသူကတော့သူပြစ်စီခြင်းသလိုဖြစ်မလားလို့ကြေနဲ့မဟုတ်ဘူးဗျညာကမဘဲဝါပြောလို့အချိန်မီတိပြီးတော့လှုပ်လိုက်နိုင်တာမဖေးဝါတော့မပြောရင်ကျွန်တော်လည်းသိမှာမဟုတ်ဘူးဗျမင်းတို့အကြောင်းဦးတို့လည်းသိတင်တယ်လို့သိပြီးပါပြီဒီညမဖေးဝါအကာအကွယ်ပေးရင်ကောင်းပါပဲစိတ်ချပါဗျအောက်လန်းစီအားဒီရွာကအနည်းနဲ့အမြန်ထွက်သွားစီရပါမယ်မြမြန်သွားလေကောင်းလေပဲကွယ်သူ့ကြောင့်လူနှစ်ယောက်ကတည်သွားရသေးတယ်ဒါကတော့ကောင်းပါလို့သိတာသွားပြောတဲ့လူတော်အာမနာမယုံလို့စားရကွာဆိုတော့တည်ရောမဟုတ်လားကဲကဲဦးလေးတို့ပြန်တော့မယ်မောင်ကျော်သားရဲ့အောင်လဲစီအားမြန်မြန်ပြန်အောင်သာလုပ်ပေးပါငါတို့ရဲ့ဟုတ်လားစိတ်ချပါဦးလေးတော့ကျွန်တော်စီအားကြီးနဲ့တွေ့ပြီးတိုင်ပင်လိုက်ပါအောင်မယ်သူညွန်ကြတဲ့အတိုင်းလုပ်တော့ပါရော်လူကြီးတွေကြော်တိုက်မိခင်နဲ့ဖခင်တို့ကိုနှုတ်ဆက်ပြီးပြန်သွားကြတယ်ကြော်တိုက်လည်းအင်းရှိကိုပြစ်ပေါ်ဆင်းပြီးတော့တုံလုံးလဲနေလိုက်တယ်ညာ9နာရီညောင်းမေအောင်မှမဖဲဝါကိုစောင့်ရအောင်မယ်တင်းချန်းဆက်မှာဖြစ်လို့တော်သေးတယ်တင်းချန်းအလဲစုပါကတယောက်တည်းမနေဘောအမျိုးစုံစင်းစားရင်မျက်ခုံတွေလေးလံပြီးတော့အိပ်ပျော်သွားတော့တယ်ညာရှင်းနိုင်ကြော်ကလေးကကြော်တိုက်ရွာတဲ့ကိစ္စရှိလို့တော့အောင်မယ်ဆိုပြီးဘာခင်ဖြစ်သူကိုအတီးပေးပြီးတော့လွဲကိုလွဲပြီးထွက်လာခဲ့တယ်။တင်းချိုင်းနဲ့ကိုညာ9နိုင်အရောက်တော့အမှဖြစ်လို့ရှင်းနိုင်အိမ်ကထွက်ခဲ့ရစွန်လွန်လာပါတယ်။10မိနစ်တသားလောက်နဲ့ရောက်နိုင်တဲ့တင်းချိုင်းနဲ့ကိုအစောကြီးသွားနေလို့မဖြစ်။9နိုင်မှအိမ်ကထွက်ရင်မိဘတွေအမေးမြန်းထူမှစိုးပါတယ်။ညာကဖြစ်ဖြစ်သွားတဲ့အကြောင်းအရာကိုမိဘတွေကစိုးရင်ပြီးတော့အပြင်သွားလာခွင့်ပိတ်ပင်မှစိုးမိတယ်။ဒါတော့အကြကြီးမနေနဲ့လို့မိခင်ဖြစ်သူကအိမ်ပေါ်မှာလန့်အော်လိုက်ပါသေးတယ်။အမေတို့ကတကားပိတ်ထားပြီးဖြစ်လို့အပြင်ကိုခြေအောင်ပြပြီးအင်းရှိကိုပြပေါ်မှာရှင်းနိုင်ခွေကထိုင်နေဖို့ဆုံးဖြတ်ပြီးတော့
အင်းရှိမှပြန်ဝင်လာခဲ့တယ်။ကိုပြဘောနိုင်ဝတ်တတခဲ့အချိန်ပြုံးပြီးတော့သွားဖို့အချိန်အရောင်းမျက်ကွင်းစင်းနဲ့မျက်လုံးကိုသွေးပြီးကွင်းလိုက်တယ်။ကိုနိုင်မတော်ခင်10မိနစ်ခန့်အလုံးမှာတင်းချန်းစန္နာကညောင်မေအောင်ရောက်နေခဲ့ပါတယ်။တင်းချန်းအတွင်ကကဝေကောင်းဘာလုပ်နေလဲမသိ။သူ့အကျံပြက်စီးတော်လို့ဒီနေ့ညမှာလည်းတခုလို့ကိုကြံစီနေလောက်တယ်။အဲ့ဒီအချိန်အနည်းကိုမဖဲဝါရောက်လာကြောင်းသိလိုက်တယ်။မဖဲဝါကတာမန်လိုအရွယ်သားသားပဲ။စပင်းပါလျာချထားပါတယ်။ထမိန်အနဲ့အပေါ်အနဲ့နဲ့ဖြစ်ပါတယ်။ကျောက်စီယာကောင်နဲ့အတင်တရံကိုဖျောက်ပြီးတော့အနီးမှာလာရက်တယ်။ကျော်တိုင်းဒီညမင်းကိုတက်ပြက်ဖို့တစီကြီးတစ်ကောင်ကိုလှုပ်ဖို့အစီအစဉ်တွေချနေတယ်။တစီကြီးကမင်းကိုဖမ်းပြီးသူ့စီခေါ်လာလိမ့်မယ်။သူငါ့ကိုလည်းဖမ်းပြီးတက်မယ်ပေါ့။သူ့ကိုနိုင်မမလားဗျာ။အေးဒီကောင်ကတာမန်ကဝေကောင်တော့မဟုတ်ဘူး။ကောင်းငင်ကျိုးစင်နိုင်တဲ့ကဝေ။မင်းသူ့ကိုစကားအခြေချင်းပြောရင်တင်းချက်အပြင်ရောက်ခေါ်ထုတ်။အထဲမှာစိုးမလွှဲတော့ဘူး။တူတူစွန့်လာဗျာ။ဒီကဝေတွေကကောင်းကင်ပေါ်စက်တွေလွတ်ပြီးတော့နေနိုင်တယ်။တော်ယုံပညာအဆင့်နဲ့သူ့ကိုမနိုင်တော့ဘူး။သူ့စက်တွေနဲ့ထိရင်တော်ယုံစီအောင်မခဲနိုင်ဘူး။ဒါဆိုသူ့ကိုဘလို့နေနေမှာလဲ။ငါမေတော်လေးပါးရဲ့တပည့်ပဲ။အမေရေရင်ရဲ့ပညာဘိုးကိုစောင့်ထင်းရတဲ့သူ။ဒီမေတော်ရေးရဲ့စက်ကြိုးရန်ရည်အတက်တွေငါတက်ပြီးသား။တခုရှိတယ်။ဒီကိုအီပြန်ကိုအပြတ်ကင်နိုင်ဖို့သူ့ကိုအာယုံလွဲစီမဲ့ကြားခံလို့လို့ရတယ်။ကျွန်တော်ကကြားခံလို့ဝင်လို့ပြရမယ်ဆိုပါတော့။ဟုတ်တယ်။ဒါပေမဲ့ဘာမှမစိုးရင်နဲ့မင်းမမင်းအဖို့ရဲ့စီဝါမန်တဲ့အင်းအဆုံရှိရမဟုတ်လားငါခိုင်းနေအတိုင်းသာလို့ဒီကောင်မင်းကိုဂယုဆိုင်ရင်ဆိုင်နေတဲ့အချိန်ငါဝင်တိုက်မယ်ပြီးတော့အဓိကမင်းဆောင်ထားမယ့်ပစ္စည်းတခုမင်းမှရှိတယ်အရေးရှိမှအသုံးပြုတဲ့နတ်ဆေးရုပ်ပဲမင်းဖူးစီယာကြီးရဲ့လက်သုံးတော်အကူရဲ့နာမည်ကြီးဆေးရုပ်တော်ရှိတယ်မဟုတ်လားဟုတ်ကဲ့ရှိပါရဲ့ဗျတခါမှအသုံးမပြုဘူးသေးပါဘူးအကူရဲ့နာမည်ကြီးရုပ်တို့ကိုအသက်သွင်းတဲ့ကာလတော့အဘစီယာကြီးတင်ပေးထားလို့မကြကနအသက်သွင်းမှုပါတယ်။တင်းချာနဲ့ကတစီတရေရီရဲ့ဆရာကြီးဆိုရင်မဖေးဝါ။အခုငါကဝေပြန်ကြော်တိုးခေါ်နေတယ်။လာတော့။လာတော့မဖေးဝါ။လာတော့။ဟဲ့။ဟိုကဝေငါတို့ကိုခေါ်နေပြီ။ငါမသွားခင်မင်းရောက်တော့သူ့ရှီမရောက်ခင်အကူရဲ့နာမည်ကြီးစေးရုပ်တော်အသက်သွင်းကာရာရွတ်သွား။မဖေးဝါခိုင်းတဲ့အတိုင်းလွယ်တဲ့ကအကူရဲ့နာမည်စေးရုပ်ကိုထုတ်ယူပြီးအနိုးကာရာကိုယွင်းနေ။တင်းချာနဲ့ကိုဝင်ပြီးဆရာရှီတော့ရလိုက်တယ်။ဟေး။ဘာတူလဲ။ကျောင်းအောင်စုရွာကခမည်းတွေ့ကျင်နေဆရာကျော်တိုက်ပဲ။အော်မာမလောက်လေးမလောက်စားကောင်ဆရာကြီးဆိုပါလား။ငါကိုယ်ပြန်ကျော်ထိုးဆိုမင်းမကြဘူးလား။ကျုပ်အခုမှကြားဘူးတယ်။လာလေတင်းချမ်းအပြင်မှာထွက်ပြီးစကားပြောကြတာပေါ့။ကြိုက်ပြီကွာ။မင်းကငါ့ကိုစိန်ခေါ်တယ်ပေါ့။ကျော်တိုက်ကခဲဆောင်ဆောင်အနေထားနဲ့တင်းချမ်းတွေကလည်းအပြင်ကိုထွက်ခဲ့တယ်။ကျော်တိုက်ကအရေးအကြောင်းဆိုအကာအကွယ်ရဖို့အကူရနာမည်ကြီးစေးရုပ်တော်ကိုရှီဟုထုတ်ထားတယ်။ပြီးတော့ပစက်ကနေပြီးတော့ပူစိတ်ချဖို့အသက်သွင်းကာရာကိုအစမပြတ်ရွတ်သွားတယ်။တင်းချန်းစန္နာလေးရောက်ရောကဝေကောင်မျက်လုံးကထွက်လာတယ်။ဝင်းဝင်းလဲလဲဆက်တွေကြော်တိုက်စီတန်းဝင်လာတယ်။ကဝေလိုလိုက်တဲ့ဆက်ကကြော်တိုက်ရဲ့အနီမရောက်ခင်မှာပဲဘေးကိုဖျားထွက်သွားတယ်။အမေဆရာစုပ်လေးကအလာကြီးပါလား။ဒီတကားတော့ခန်းနာရင်ခန်းပြီးတော့မျက်လုံးနဲ့ကဆက်ကအလုံးမပြတ်တော့ပစက်ကအစင်းအောင်တော်တော်ဆက်တွေဝင်းကနေလက်ပြီးထွက်လာပြန်တယ်။အကူရနာမည်ကြီးစေးရုပ်တော်ရှိမှာပဲဆက်တွေပြတ်သွားတာကိုတွေ့ရတာကြောင့်ထိတ်လန့်နေတဲ့ကြော်တိုက်အနှဲငယ်ရဲလာတယ်။ကိုဝေကောင်မဖေးဝါကိုခေါ်ကြပြီးတော့ကြော်တိုက်ရောက်လာနဲ့အာယုံပြတ်သွားပြီးကြော်တိုက်ကိုတက်ဖြစ်ဖို့သာစိတ်ရောက်နေတယ်။နောက်ဘက်မှာစင်းပြပြအယောင်တလက်လက်နဲ့ထွက်လာတဲ့ဆက်တွေကိုမြင်လိုက်တာကြောင့်နောက်ကိုခုံးရှောင်ရဲ့ဟေးမြောက်ဘက်ရှင်မရဲ့ဆက်နဲ့ငါ့ကိုဝဲတိုက်တာမဖေးဝါမဟုတ်လားထွက်ခဲ့စဉ်နောက်ထပ်ဆက်တွေထည့်ရောက်လာကြောင့်ကိုဝေပြန်ကြော်တို့သူ့ဆက်နဲ့ချက်ချင်းကာပလိုက်တယ်။ဆက်ချင်းထိခိုက်မိသွားပြီးဝုန်းကနေပေါက်ခွဲသွားတယ်အဲ့ဒီအချိန်မှာပဲကဝေပြန်ကခေါင်းကိုမော့ကြည့်လိုက်ပြီးဆက်တွေကိုပြုတ်လိုက်တိုင်းလျက်စီလန်းကြောင်းကဲ့သို့ဖြစ်ပေါ်နေပါတယ်။ကဝေပြန်ကြော်တို့ကအဲ့ဒီကြိုးတဲ့အခိုင်အပေါ်ကိုရုတ်တရက်တက်သွားတယ်။ဆက်ကြိုးစီမီထွက်ပြေးပြီလား။ကဝေကောင်လူတက်ကောင်စီကြိုးစီပြက်ကဝေကောင်နင့်ကိုလူပြီးမှမထားဘူး။ဒီလိုပြောပြီးခေါင်းကိုမော့ကြည့်လိုက်တာမဖေးဘွားမျက်လုံးနှလုံးမှာအလင်းနဲ့တစ်ခုကလည်းမိုးပေါ်တန်းတက်သွားတယ်။ကဲတေးစမ်းမဖေးဝမျက်လုံးနှလုံးမှာထွက်သွားတဲ့အလင်းနဲ့နှစ်ခုကိုစောင့်ဆွဲတယ်လို့လှုပ်လိုက်တာကျိုးစာတင်ပြီးအောက်ကိုဆွဲချတယ်လို့ဖြစ်သွားပါတယ်အဲ့ဒီအချိန်ကောင်းဝင်ပေါ်မှာကိုဝေပြန်ကျော်တို့ဆက်ကျိုးတွေရစ်ပတ်ပြီးတော့အောက်ကိုအရှိန်ပြင်းစွာကြာလာတာကိုတွေ့လိုက်ရတယ်ကိုဝေပြန်ကျော်တို့မဖေးဝလက်ချက်နဲ့ကောင်းဝင်မှာပြစ်ချပြီးအသက်ထွက်သွားတော့တယ်ကျော်တိုင်လည်းအကူရနဲ့ဆေးရုပ်တို့ကိုအင်းပိတ်ကာရာကိုယူလိုက်ပြီးတော့လွယ်ထက်ပြန်ထည့်ထားလိုက်တယ်ကဲကိုဝေကောင်ကိုမနဲ့ရွာသားတွေကိုခေါ်ပြီးလာမြို့လိုက်သူပြည့်စုံပြီပါတခါရင်မြင်မြုပ်လာသူရဲ့ဝိညာဉ်ကတော့အဝေးစင်ငရဲကိုတင်းရောက်သွားပြီဒီလိုပြောပြီးမဖေးဝအနည်းကပြောက်သွားတယ်
จอดได้เลยย้อนเรื่องเปลี่ยนเวลาเก็บอะไรเช่นงานเสนาอีจอยงสีดีเลยอุโมงค์ลีโร่เอวเวนบีกูยี่เปลี่ยนตีตัวบีสุริยะจางอุ่นเสียนพี่อะไรว่าลูกจีอุโมงค์ลีก้ากูเตยมันก็ขอบีไม่เพี้ยวันจอดได้ทุกเอาเลสียกูยี่เปลี่ยนจอดูกูเต็มใจในมาตัดท่าเขยเจ้าขอบีเสียนพี่อะไรถ้าสู้กูยี่จีเอลังกูย้อนเรื่องตัวมีเปลี่ยนมาเก่ามือละลูกยืนเอาเก่าหน้าพ่อพี่อะยอดมากูยี่กูจ้าจ้ามาท้าจีมูลูกสู้เองเป็นนายเอาเราจำเลย ลุงเงาต้องอยากกูเจอรูปเขาที่เราเนี่ยอยากกูทุกข์กับเพื่อกูยี่เปลี่ยนจอดูกูมันนายแม่ตีโลยี่นี่อยากไปเมล์อากูรู้แต่เพียบไปดูสิ่งเดียวเท่าเช่นมีมีอบีโบลุงสู้จารอเลยอาลุงเดนี่ลันยี่เนี่ยลุงสังอาอยากแค่มีดอกเดียวแต่มีเรื่อยอยู่เพียบแต่ยังอุตส่าห์ไปเช่นมีมีอบีไล่จารอเลยส่งกูไปเลยลาไปลาในลุงเนี่ยกว่ากูยี่เปลี่ยนกูมีมีอบีช่วยเปลี่ยนเอาเถอะยังสุดท้ายกูไปจอดได้เองเปลี่ยนเอาเถอะจอดได้มีบารีเอ็มอ้อจ
ကိုတည်နော်ဟုတ်ကဲ့ပါခင်ဗျာဇလန်းလေးကတော့ဒီလောက်နေပဲအဆုံးသတ်တော့ပါတယ်ခင်ဗျာအားပြီးနားဆင်ကြတဲ့စာအုပ်လေးများရဲ့အတန်းချန်တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတို့တင်ရှိပါတယ်ခင်ဗျာနောက်တင်ဆက်ပေးမယ့်ဇလန်းကောင်ဇလန်းသစ်လေးတွေကိုလည်းဇလန်းနားဆင်အားပြီးကြပါဦးခင်ဗျာရှင်ကုန်စိတ်လုံရှားပွေရာကောင်းတဲ့ပရလောကရဲ့ဖြစ်ရမှန်ဇလန်းတွေစိတ်ဝင်စားပွေရာကောင်းတဲ့ဂမ်ဘီယာဆန်ဆန်ဇလန်းတွေနဲ့အတူတူခြောက်ချားပွေရာကောင်းတဲ့အတန်ထွက်ဝတ္ထုဇလန်းတွေကိုတနည်းအားဖြင့်မှနားဆင်ခြင်းနဲ့ဆိုရင်တော့မြန်မာ YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့ရှင်